မြင်ပါပါရှင်ဒီဗီဗီရုပ်မြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာခစားသတင်းတွေကိုလည်းရှုစားကြပါပါရှင်မြောက်ရီကော်ဂရိတ်အာရှလမ်းမကြီးလမ်းပိုင်းမှာရာကြီးပေးလီတရားကနေတွာလာနေရပြီးကကားရီဈေးပြတ်မှကြတဲ့အတွက်ကုန်စည်နှုတ်တွေလည်းပြတ်မှကြပဲရှိနေပါတယ်ဒီသတင်းကိုတော့ဝေဝေပေးပို့ထားပါရရှင်ဩဂတ်စ်လပထမပတ်မှာမြောက်ရီကော်ဂရိတ်အာရှလမ်းမကြီးရဲ့တောင်ဘက်လမ်းမိတ်တချို့ပြိုကျပျက်စီးမှုတွေဖြစ်ခဲ့ပြီး တိုင်းပြည်မှာနေဆက်ကုံတွေရဲ့ຢာကြီးပြတ်တော့ခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ຢာကြီး베လီသရဆောက်လောက်ပေးခဲ့ပြီးအော်ဂတ်စလကုံပိုင်းမှာပြန်လည်တောလာခွင့်ပြုထားတယ်လို့ကာသမရီစီကနေသိရပါဗယ်။ຢာကြီးသရကလည်းကုံကားနယ်ခီးတင်ကားတွေတောလာခွင့်ပြုထားပေမယ့်ရှောက်တိန်တောလာနေရလို့အချင်းစာမြင့်လာရိရှိတယ်လို့ကာကရီလည်းဇီရီမြင့်တဲ့ယာကနေပြန်မကြပဲရှိနေတယ်လို့ညောင်ရီမျိုးကကုံတွေတယောက်ကပြောပါဗယ်။အဆလန်အချင်းနိယတောင်းပြူရတဲ့အနေထားအခုတော့ပုံမှန် ကားတွေတွာလာလွရရနေပြီပေါ့နော်ကားကားတွေရတော့နည်းနည်းပုံမှန်ထောက်ဈေးတက်သွားတယ်ပုံမှန်ထောက်ဈေးမော်လမြန်မြတ်မျိုးတွေကိုကျွန်တော်တို့လေးတောင်းဆွရတဲ့ကားကားတွေရတော့ဈေးမကြောက်ပုံပစ်ဈေးပြူဆောင်နေညမှာလည်းပဲပို့ပြီးတော့ဟိုတည်တည်ဈေးဈေးောက်အောင်တော့မရှိဘယ်นะဈေးတက်လာတာပေါ့နော်လမ်းမဆက်သွယ်ရေးနေတဲ့တော့ဂိတ်တွေတန်းနေရောက်တော့ဒီကာလမှာပေါ့နော်ကားကားတက်တော့ဈေးတွေရတော့တက်တယ်ဒါပေမဲ့အခုလတ်တော်မှာဈေးတရွန်မြန်မြတ်ရတော့ထိမ်းပြီးတော့ရောင်းနေပေါ့နော်ထိမ်းပြီးတော့ရောင်းတဲ့ပုံမျိုးဈေးမငိမ့်မအောင်ဆိုတဲ့ စီမံနေတဲ့ကြောင်မလို့ဟိုအများကြီးထုတ်ရောင်းလိုက်လို့မရဘူး။နောက်ပြန်ဝယ်လို့မရအောင်အဲ့လိုပြန်ဖြစ်မှာဆိုလို့။ကုန်ပစ္စည်းတင်ပို့ကားတွေမှာဆိုရင်လေလမ်းမိုက်ပစ္စည်းတုံးကားဈေးနဲ့တိတ်မကွာပဲပြေးနေရလို့ကုန်စည်လုံးတွေကိုလည်းအနှငယ်ဈေးမြင့်ရောက်ချနေရတယ်လို့ပြောပါရတယ်။ဒါအပြင်အခြေခံစားသုံးကုန်တွေနဲ့ပြည်ပသွင်းကုန်တွေကိုပြန်ဝယ်လို့မရမှာဆိုရင်နေရတဲ့အတွက်ကုန်ပစ္စည်းပြက်လက်တာမျိုးမရှိပေမဲ့တရလောမှာလူတလောက်မရောင်းဝေးနိုင်ဘူးလို့သိရပါရတယ်။ခီးကြီးတဲ့တင်ကုန်ကားကားတွေကလည်းလမ်းမိုက်ပစ္စည်းတုံးကားဈေးထက်အနှငယ်ပြန်ချနေပြီပဲလေ။ ပုံမှန်ဈေးထက်များနေတယ်လို့မြောက်ရီဒေတာခံခီးသွားရစီကတရားပါဗျ။တာကြီးသကားသွားသွားရဗမာနင်းစောင်းပြီးတော့သွားရပါတော့အလေကြီးအဲ့လိုပုံမှန်ပြောလေပေါ့။ပုံမှန်အရင်လူမျိုးတော့100%တော့မကောင်းသေးဘူးဗောနော်။ဒါပေမဲ့ဟိုလမ်းကကျင်းတော့လေနော်။ဟိုဟိုဘက်ကတက်လာလို့ချင်းနင်းစောင်းရ၊တက်လာချင်းနင်းစောင်းအဲ့လိုပုံမျိုးပါပဲ။ကျင်းပြလို့ချင်းတော့ဂျန်နဲ့ညာကတော့အကုန်ကောင်းတာပေါ့။ဒါပေမဲ့တောင်ပေါ်လဲဆိုတော့မိုးရွာလို့ချင်းတော့ဒုက္ခများတယ်။အဲဒီကားရဲ့ဒီဟိုအလား เน่บ่เนาะอะหล่านี่โซ่งไปได้ไอ้ตะโบะตะคูแซ่เจนน่ะก็ปกมันมาเว้ยฮ่าๆๆก็เจ็ตดาเว้ยก็ก็เจ็ตดาเว้ยนี่ๆอิงตะวาดหากูนี่ๆเราไปช่ออยู่เนาะอะหล่าปกมันမျိုးขึ้นว่ะละแต่แม้บ่าจ้องตัดดิสรก็เกนนูจ้องเองปะสันดีโหเบสิจ้องเองบ่เนาะอะหล่านี่ป่าล่ะบ่นี่ก็จนอถิงก็งุยเจผองปวามงจ้องขึ้นตาปูมะบ่เนาะพี่เย็ดแดชะบายก็เหมียวรีมู่เด้อก็ซิกกองสีฐานะสายายงโกโดนเนี่ยบงเจตักไข่แข่งยาได้นอกบายมู่รินซิซีเยกိတ်쥐ย่อเนบี ဆုကောင်စီဝန်ထမ်းတွေလည်းအတော်အလာနဲ့ပါလာတယ်လို့သိရပါဗီလီတရားရဲ့ခန်းတိုင်းဝါးက95တန်းဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းကလည်းတရားကိုဖျက်ဆီးမှုဂါစီရီယာကျော်ပိတ်ဆို့စောင့်ဆိုင်နေရတဲ့ဖြစ်စဉ်ဖြစ်ခဲ့ပါသေးတယ်။ပြင်းထန်သောရာသွုန်းနှင့်မိုးချောင်းမြောက်ရီကော့ဂရိတ်အာရှလမ်းမကြီးရဲ့လမ်းမိုင်တချို့ကဩဂတ်စ်လာ9ရက်ကနေ10ရက်ထိကို9ချိန်ထိပျိုးချပြဿနာတွေဖြစ်ခဲ့တာပါ။ကျွန်တော်တို့ဝေပါ မွန်ပြည်နယ်ရေးမြို့နယ်လမိုင်းမြို့တန်ဖြူစရည်ရဲလက်မကြီးဘောကကွန်ကြိုက်တရားနာမှာကာနှစီတိုက်မိပြီးကာမီလောက်မှို့เจ้าရင်မောင်းသိဆုံးခဲတယ်လို့ဒေသခံတွေကပြောပါတယ်စတိမလာ73ရက်ညနေ6:00လောက်ကရဘာတက်လုံးတင်ဆောင်လာတဲ့ကုန်တင်ကားနဲ့ကုန်သည်တင်ဆောင်လာတဲ့ကုန်တင်ကားတို့ပေးချင်းရှင်းတိုက်မိခဲတာလို့ဆိုပါတယ်ကားတိုက်တာပြင်းထန်ခဲတာကြောင့် ကွန်တိတင်နဲ့ကွန်တင်ကာကမိလောင်မှုဖြစ်ွားခဲ့ပြီးရေမောင်းနဲ့အတူပါလာတဲ့ရေမောင်းရဲ့ဇနီးဖြစ်သူကခုန်ချပြီးလොမြောက်ခဲ့ပေမဲ့ရေမောင်းကတော့မိလောင်နဲ့ထဲပါပြီးတည်ဆုံခဲ့တာလို့အကင်းဖြီယာနာကဒေတာခန့်တူကပြောပါရယ်ကွန်တိတင်ကာနဲ့တိုက်မိတဲ့ရဘာတက်လုံးတင်ဆောင်လာတဲ့ကားပေါ်ကသူတွေကတော့ဘယ်ရောက်သွားလဲဆိုတာမသိရှိရပဲကားပဲကြံခဲ့တယ်လို့ဆိုပါရယ် ရီးမြုန်နယ်ရဲ့နေမြေလုံးချုပ်ကြီးအခြေအနေနဲ့ညမထွက်ရအမေးเจ้าအလောင်းကိုဆွဲထုတ်မရသေးပဲအခင်းဖြစ်နေရမှာထားခဲ့ရပြီးဒေဟာရရှိခဲ့တဲ့ဇနီးဖြစ်သူကတော့လမိုင်းစယုံမှစေကူတားမှုထံယူနေရတယ်လို့ဒေတာတွင်ပရဟိတအသင်းတွေကပြောပါတယ်ရှင် ဆယ်ဥချောက်ကြီးပြင်ညာထားတဲ့တနင်္သာရီမြို့နယ်အထက်ကဇဝဲကနေတကူဘက်သွားတဲ့ကားလမ်းကိုစစ်ကောင်စီကပိတ်ထားတာတပတ်လောက်ရှိပြီဖြစ်တဲ့အတွက်ဒေသခံတွေအနေနဲ့အခက်အခဲဖြစ်နေတယ်လို့ဒေသခံတွေကပြောပါရယ်ပြီးခဲ့တဲ့စတေမာလ6ရက်နေ့ကလည်းအဲ့ဒီလမ်းပိုင်းကိုအတုံးပြုတ်နေတဲ့ခီးတဲ့ကားတွေစက်ကယ်တွေနဲ့ကုန်ကားတွေကိုစစ်ကောင်စီကဖျက်ဆီးသွလာခွင့်မပေးတော့ဘူးလို့ဆိုပါရယ် ကျားကျောက်ဒေတာခန့်တွေနေနဲ့တခြားရေတံတံဂုံးတံတံနေအခြေခံစားတော့ဂုံတွေကိုခက်ခက်ခဲခဲဝယ်ယူနေရတယ်လို့ဒေတာခန့်တယောက်ကပြောပါတယ်အဲ့ဒီလမ်းပိုင်းကပြည်သူကကွေတပ်ဖွဲ့တွေအကောက်တဲ့နေရာဖြစ်တဲ့အပြင်စစ်ကောင်စီတပ်ကအလွယ်တကူဝင်ရောက်ပြီးမထိန်ချုပ်နိုင်တာကြောက်အခုလို့ဖြက်လေပြုတ်လုတ်ပြီးလမ်းပိတ်ဆို့ထားတာဖြစ်နိုင်တယ်လို့လည်းပြည်သူကကွေတပ်ဖွဲ့ဝင်တဦးကပြောပါတယ် စကောင်းစီကအနာစသိတဲ့အချိန်ကစပြီးအစိုးပါဇဝဲဂိတ်ကိုဂိတ်စခန်းချကဖျက်တမ်းသွားလာတဲ့ရင်းမှန်သမ ्या ကိုငွေသေးအတင်းကောက်ခံပြီးခြိမ်းခြောက်တာတွေရှိခဲ့တယ်လို့လဲဒေသခံတွေကတစင်သိရပါတယ်ရှင်။ဒီဗီဗီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။